ကျွန်တော်တို့ဖုန်းရဲ့ home screen ကို5စက္ကန့်လောက်ဖိလိုက်တဲ့အချိန်မှာ Google Assistant လေးပေါ်လာပြီးတော့ Hello ဟုတ်ကဲ့ဒီလိုမျိုးကိုသိလို့တဲ့အရာကိုမေးလို့ရတဲ့ Google Assistant လေးဟာရခင်ကပေါ်ပြီးအခုပြောင်းနေတယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတာကိုမိတ်ဆွေတို့ဒီကနေ့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီလိုပြောင်းနေရတဲ့အကြောင်းရင်းကတော့ကျွန်တော်တို့ button shortcut ကလေးတွေပြောင်းနေလို့ဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါလေးကိုဘယ်လိုပြန်ဖော်ရမလဲဆိုတော့မိတ်ဆွေတို့ကိုကျွန်တော်ဒီကနေ့မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာ setting တွေကိုဝင်ရမှာဖြစ်ပါတယ် setting တွေကိုဝင်လိုက်ပါပို့ဆွဲတင်လိုက်ပါဒီနေရာမှာကျွန်တော်တို့ additional setting ဆိုတာရှိပါတယ်အဲ့ဒီအထဲကိုဝင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေရာမှာ button shortcut ဆိုတဲ့နေရာလေးရှိပါတယ်အဲ့နေရာကိုဆက်ပြီးတော့ဝင်လိုက်ပါခင်ဗျာဒီနေရာမှာတော့ launch Google Assistant ဆိုတဲ့နေရာလေးက none ဖြစ်နေပါတယ်ဟုတ်ကဲ့ဒါကိုကျွန်တော်တို့ကပြန်ပြီးတော့ကိုလိုပြောင်းလို့ရပါတယ်ခင်ဗျာအပေါ်မှာဆိုရင်တော့ long press the home button ဆိုရင်ဒါကိုနှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ home screen ကိုဖိလိုက်မယ်ဆိုရင် Google Assistant ပေါ်လာမှာဖြစ်ပါတယ် menu button ကိုနှိပ်မယ်ဆိုရင်လည်းဒီမှာ menu button မှာနှိပ်လိုက်တာနဲ့ Google Assistant ပေါ်လာမှာဖြစ်ပါတယ်ခင်ဗျာ back button ကိုနှိပ် power plus home ကိုပဲနှိပ် power plus menu ကိုပဲနှိပ် power back ကိုပဲနှိပ်ကျွန်တော်တို့ရမှာဖြစ်ပါတယ် long press the home button ဆိုတဲ့ဟာလေးကိုရွေးချယ်လိုက်ပါတယ်ခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ home button ကိုနှိပ်လိုက်တာနဲ့ Google Assistant ပေါ်လာမှာဖြစ်ပါတယ် home button ကိုနှိပ်လိုက်ပါမယ်ခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ Google Assistant လေးဟာပေါ်လာမှာဖြစ်ပါတယ်ချို့ဖုန်းတွေမှာတော့ button shortcut မဟုတ်ဘဲနဲ့ gesture shortcut ဆိုပြီးတော့ပေါ်နေတာရှိပါတယ်အဲဒီလိုဖုန်းတွေမှာဆိုရင်လည်းပဲ setting ကိုအရင်သွားရမှာဖြစ်ပါတယ်ခင်ဗျာ setting တွေကိုဝင်လိုက်ပါဟုတ်ကဲ့ဒီနေရာမှာလည်းပဲ additional ကို setting ကိုရှားမှာဖြစ်ပါတယ်ခင်ဗျာပြီးရင်ဒီ gesture shortcut ထဲကိုဝင်လိုက်ပါ Google Assistant ကိုဝင်လိုက်ပါခင်ဗျာဒီ button လေးဟာ on လေးရမှာဖြစ်ပါတယ် off ဖြစ်နေ on ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ပြန်ထွက်လို့ရပါပြီဟုတ်ကဲ့ home screen ကိုကျွန်တော်ဖိထားလိုက်ပါမယ်ဒါဆိုရင်တော့ Google Assistant လေးပေါ်လာပြီဖြစ်ပါတယ်ခင်ဗျာဒီကနေ့ဖို့ home screen ကိုလက်နဲ့ထောက်လိုက်မယ်ဆိုရင်ပေါ်နေကြ Google Assistant လေးပျောက်နေတဲ့မိတ်ဆွေများအဖို့ဘယ်လိုပြန်ဖော်ရမလဲဆိုတာမျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ